အခုကျွန်တော်ရောက်နေတဲ့ဖရားကတောင်ကြီးမြို့မှာရှိတဲ့ရွှေဖုံးမင်းဇီရီတော်ပေါ့နော်ဒီရွှေဖုံးမင်းဇီရီတော်ကတောင်ပေါ်မှာတည်ထားတာဖြစ်တဲ့အတွက်တောင်ကြီးမြို့အပေါ်ကနေလှမ်းမြင်ရတယ်တောင်ကြီးမြို့ကဟိုအောက်ဖက်မှာဒီမျိုးလုံးအပေါ်စီးကနေစီးပြီးမြင်ရတယ်တောင်ကြီးမြို့ရွှေဖုံးမင်းဇီရီတော်ကတောင်ပေါ်မှာတင်ထားတာဖြစ်တဲ့အတွက်ပေါ့နော်တောင်ပေါ်မှာတည်ထားတာဖြစ်တဲ့အတွက်အကုန်လုံးအပေါ်စီးကနေလှမ်းမြင်ရတယ်ကျွန်တော်တို့ဒီမှာဖျားပေါ်ကနေလှမ်းကြည့်တဲ့ view point ရှိတယ် view point ကနေကျွန်တော်တို့သွားကြည့်မယ်တောင်ကြီးမြို့ဒါကျွန်တော်တို့ view point ကနေပေါ့နော်တောင်ကြီးမြို့တစ်မြို့လုံးကိုလှမ်းမြင်ရတယ်အကုန်လုံးအပေါ်စီးကနေကျွန်တော်တို့နည်းနည်းလေးဇွန်းဆွဲကြည့်ပြီးကြည့်ကြတောင်ကြီးမြို့ဟိုးဝေးမှာကျွန်တော်တို့အင်းလေးကန်နဲ့လမ်းမြင်ရတယ်ကျွန်တော်တို့ဝေးမှာအင်းလေးကန်ဒါတောင်ကြီးမြို့တစ်မြို့လုံးမြင်ရတဲ့မြင်ကွင်းမှာအပေါ်ကနေရွှေဖုံးမင်းဖရားရဲ့ဒီဘက်ဘေးမှာရှိတယ်ပေါ့နော်ရင်မြင်တော်မှာရှိတဲ့ဟို view point ပေါ့နော်အဲ့ရနေကျွန်တော်တို့တောင်ကြီးမြို့လှမ်းမြင်နေရတာဖြစ်ပါတယ်အဲကျွန်တော်နောက်မှာတောင်ကြီးမြို့ကြီးတစ်မြို့လုံးမြင်အောင်ဇွန်းလေးဆွဲပြဟိုးမှာဒီမှာအင်းလေးကန်တောင်နည်းနည်းလေးကွယ်နေတယ်ပေါ့နော်ဒါအင်းလေးကန်ကြီးတောင်ကြီးမြို့ဟိုးဘက်ဘေးမှာဒါအင်းလေးကန်ကြီးပေါ့နော်အရင်လှလိုက်တာနေဝင်ငန်းဒီအချိန်လေးပေါ့နော်တောင်ကြီးမြို့အပေါ်စီးကနေမြင်ရတာဟိုဘက်ချမ်းနေကျွန်တော်တို့တစ်ချက်သွားကြည့်မယ်တောင်ကြီးမြို့တစ်မြို့လုံးကိုမြင်ရတယ်ကျွန်တော်ဒီပေါ်ကနေကျွန်တော်တို့ရွှေဖုံးမင်းဖရားကိုဒါအခုဖူးပြီးတော့ပြန်ဆင်းတော့မှာပေါ့နော်